မြန်မာနိုင်ငံရဲ့မီဒီယာတွေကလည်းအရင်ကြောက်စရာကောင်းဘာသာသာသနာတော်တွေအမှန်တရားချပြဖို့အတွက်အပြစ်ချပြဖို့ပုံကိုယ်တွေကများနေပါအမှန်တရားကိုချပြဖို့တော်တော်ဝင်လေးရှာဘာကြောင့်လဲသူတို့ရဲ့နှလုံးသားတွေကိုယ်တိုင်ကိုယ်ကတရားတရားကင်းမဲ့နေလို့ပါသူတို့ရဲ့ဘင်းကိုစိတ်ဓာတ်တွေကမောဟတွေဖုံးလွှမ်းနေလို့ဒေါသတွေဖုံးလွှမ်းနေလို့သာဖြစ်ပါဒါမို့ကြောင့်ပျက်စီးစေလိုတဲ့စန္ဒတဖြင့်ချပြထားတဲ့မီဒီယာတွေကိုဒီနေ့တို့တွေကတတိကြီးကြီးဖြင့်ဉာဏ်ပညာကြီးကြီးဖြင့်မြင်ကြကြည့်ကြနားလည်ကြဖို့လိုအပ်သလားမလိုအပ်လားမလိုပါဘူးခင်ဗျာမီဒီယာပြောတိုင်းယုံသိမ့်သလားမယုံသိမ့်ဘူးလားမယုံပါဘူးခင်ဗျာယုံသိမ့်တဲ့လောက်တော့ယုံမယုံသိမ့်တာဘာတော့မယုံပါဘူးခင်ဗျာမယုံနဲ့ဘုန်းကြီးအင်တာနက်မှာဝင်ကြည့်လိုက်တချို့တချို့မီဒီယာပြတဲ့ပုံကိုကောင်းတာတကွမှမပြောင်းနှစ်နဲ့ချီပြီးတော့လိုက်ကြည့်လိုက်ကောင်းတာတကွမှမပြောင်းမကောင်းတာရေးတယ်ပဲရွေးပြမကောင်းတာရေးတယ်သူပြတယ်ကောင်းတာတကွမှမပြောင်းဘုန်းကြီးနေတယ်ဩကြောက်စရာကြီးပါလားမီဒီယာဆိုအဲ့လိုမပြောင်းကောင်းတာလည်းပြမကောင်းတာလည်းပြသူကကောင်းတာမကောင်းတာသူ့လိုပြမှာမီဒီယာရဲ့လည်းဒါပေမဲ့ကောင်းတာမပြောင်းပြိတ္တကတုံးတုံးဆရာတော့မပြဘူးเนาะတကယ်ကိုဘီဝင်သားတကယ်တော်တဲ့ပြိယပြိပတ်လုံနေတဲ့နှစ်ရက်နဲ့ချီပြီးတော့နေနေညာလုံနေတဲ့အဖုန်ကြီးတွေတယောက်မှမပြမဟုတ်တာလုံရင်အဲ့ပုံကိုကြပြဒါမျိုးအဲ့လိုနေရာရောက်ဖို့တော့မကောင်းတာလုံရင်တော့ထင်ပေါ်ကြော်ကြမဲ့ပုံပေါ်တယ်